မနက်ဖြန်တွေကိုရင်ဆိုင်နိုင်မှုကြွေမဲ့ကျယ်တွေကလည်းကြွေစေပြိုမဲ့တိမ်တွေကလည်းပြိုစေကဘာဟာသူ့ဒီဂရီတိုင်းသူတိမ်းဆောင်ပြီးတော့ပုံမှန်တိုင်းလဲနေတာမဟုတ်ဘူးလားပိုင်ဆိုင်ပြီးရင်ဆုံးလို့ရမယ်တွေ့ဆုံပြီးရင်ခွဲခွာသွားအောင်ရှင်သန်ပြီးသွားရင်လည်းဒီလောကကြီးကနေတနည်းနည်းနဲ့ငါတို့ပြောက်ွယ်သွားရအောင်အရာရာမှာအဆုံးသက်ဆိုတာရှိသမျှပဲမို့လားဘာဖြစ်လို့မရမကဖမ်းဆုပ်ထားခြင်းနေရတာတချို့ຢာတွေကိုမလိုချင်ပါဘူးဆိုပြီးညင်းပယ်လိုက်လို့မရသလိုတချို့ຢာတွေကိုလိုချင်ပါတယ်ဆိုပြီးအော်ဟင်းငိုယိုပြီးတောင်းတနေလို့လည်းမရဘူးကိုလုံးခဲတဲ့လောက်လေးပြန်ရပြီးကန်ရှိတဲ့လောက်လေးပဲငါတို့နေကြတာဘဝဟာပျော်စရာတွေများများဆဆမရှိပေမဲ့အတက်နိုင်ဆုံးတော့ပျော်အောင်နေပါကွယ်အစင်မပြေမှုတွေနဲ့နေသားကြတာကအစင်ပြေနေတာလည်းမဟုတ်ဘူးလားဒီနေ့လုံးစရာရှိတာလုပ်ပြီးမနှက်ဖန်အတွက်အားရှိအောင်အနားယူလိုက်ပြစ္ဆုတ်ပံမှာအကောင်းဆုံးလုပ်နေတဲ့သူဟာအနာဘက်ပဲဘာမှဆုံးမရဘူး။ဒါကြောင့်ဒီနေရာမှာဒီနေ့မှာအကောင်းဆုံးရှင်းသန်လိုက်ညတွေကိုပြောအောင်အိပ်ပါကိုချစ်တယ်ဆိုရင်အတိတ်တွေကိုပြင်ပြန်မတွေးနဲ့။ညနေပြီဆိုရင်အတွေးတွေကိုသိထား။အတွေးတွေကအရက်တွေထက်လည်းကျမ်းမာမျိုးကိုထိခိုက်စေ။စိတ်ထဲကြသွားအိပ်ဆက်လိုက်လို့လည်းဘာမှမဖြစ်ဘူး။စိတ်ထဲကြသွားပြန်နှိုးထလာရင်တော့အဲ့ဒီနေ့ဟာဘာတစ်ခုမှလည်းစဉ်းစားမှာမဟုတ်ဘူး။ဘဝဒီတရားထဲမဟုတ်ဘူးလေဒါကြောင့်မို့လို့မနှက်ဖန်နေရင်ဆိုင်နိုင်မှုအတွက်ဒီနေ့ရဲ့အားလက်ချိန်လေးတွေမှာအေးစီတက်တာသွားနေအားယူရဖို့လည်းလိုပါတယ်